ကျေးဇူးတော်ရှင် အေက မဟာပဏ္ဍိတ မိုးကုတ်ဆရာတော်ဘုရားကြီး မန္တလေးမြို့ ဦးချစ်စွေဓမ္မယုံကြီးဘော်တွင် 24 ရက်တလ 58 ခုနှစ်၌ ဟောကြားဆုံးမတော်မူအပ်သော တနာသင်္ခရတုတ်တံ တရားတော် مولا بنادا باري جا تنا دن خيا دوك تنا دن جي گا جا دوك خوم ارا شئل اما تاني اما گا تاورينا ندين درا دجا من جي گالو سن اوين چو بیر گالا سوزی بو بارنی گوا ماما باندے نا اوين چو بیر جو بارم لو سیکونی رو سنبا یاو سنجین ایوان سنجین چو ملو سیکونی رو مان ကျောင်းလာပြီဒီပေါ်ကြမှာဖြတ်ကနေတရဝန်းကြီးကလေးဝင်လာဘယ်လိုတရဝန်းကြီးကလေးဝင်လာတော့ဘယ်ရက်ခါကျပြီအော်ဘုရားကလောကဓမ္မတွေခိုင်းစေတဲ့လုပ်ပဲဒါကြောင့်ဒီလူတွေနဲ့အမျိုးမျိုးဘုံဘုံပြောပြပါကြရှင်ကြီးတွေနဲ့ဘုရင်တော်ထွက်တယ်ဆိုတာသနာပေါ်ကြောင့်လုပ်တယ်ပဲသနာများဆုံးနဲ့ဂုံတယ်နီးဟာဖြင့်ဘယ်နီးပါလိမ့်မလဲလို့ ဖြစ်စေတယ်ဘုရင်ထွေရမတ်တန်နဲ့ပေါ်ပေါက်တာဘာသာသာရာရိကျန်စီလေးကိုသူကမနောလူကြီးကအော်တကယ်ကြားတဲ့ပေါ်ပေါက်လာတော့တော်သေးတယ်ဆိုတော့ပေါ့ဗျာကျမအမှန်ကန်ပြောပါမလို့အသင်ဝင်နဲ့ကွာဆွဲပြီးကလာလာတော့ဆင်မတန်တယောက်ပြီးနေပြီတဲ့အဲ့ဒီဆင်မတန်တယောက်ပြီးချွေရံပြိတ်သက်တင်းနဲ့အမျိုးမျိုးပုံပုံပြောမယ်ရှင်မယ်ဆိုပြီးထွက်လာတဲ့ခြေကနေပြီး ဘယ်တကဘွားကြောင့်လဲသနာရောင်မြန်ဆုံးတဲ့ဂုံတယ်နည်းကဘယ်နည်းများရှိပါလိမ့်မလဲလို့သူစိတ်ထဲတွေးလုံးလေးပေါ်လာပြီ။ဆံပေါ်မှာပဲတွေးလုံးပေါ်လာပြီ။အဲဒီကတော့ဆံပေါ်မှာတွေးလုံးပေါ်လာတော့ဒီတွေးလုံးလေးဟာလဲဘုရားဝန်တော်ဥပ္ပစီတော်စဉ်းစားရမယ်။ဥယျံတဲ့ရောက်ရင်ကြောက်တော့မှာလဲ။ဇေဘောပါပါနဲ့ဒီဘုတ်ကဂုံပြီးဒီကလာ ဘုရင်တဲ့ရောက်လို့ရှိရင်ပြည့်စုံတော့မှာပဲအဲ့တော့ဒီချိန်လေးမှာဒီအကြံဉာဏ်လေးတဏှာကိုအကျဉ်းဆုံးနဲ့အမြန်ဆုံးနဲ့ဂုံစင်နှိုင်းတဲ့တရားပဲတရားပါလိမ့်မလဲဆိုတာသူစိတ်တဲ့အတွင်းလေးပေါ်တော့မှာတခါတဲ့ဂုံဆိုင်ထားခဲ့ကြဘုရင်တဲ့မသွားနေကြတဲ့ဒီနာမှာပဲရနေကြမောင်မေတ္တာရှင်အမရိတ္တတေယော တတံတော်ဘုရုရေရအောင်လုံးစုံကိုဒီမှာခဏနေသုပိရိကာလာဆင်ဘောကနေဆင်ပြစ်ပြစ်ကာလာသာဒီဒီဘုရားရောင်ရဟုတ်တာကကြောင်းမှာဘုရားသရံသုံးနေတော့ဘုရားစီအရောက်သွားလိုက်ပြီ။ဘုရားကြာမှန်ပါဘုရား။ဘုရင်တော်မဲ့ဆဲဆဲဂရမတို့ဘုရင်တော်မဲ့ဆဲဆဲဆင်ဘောကြောင်ရောက်ပြီ။တနာဘွားကြောင့်လို့ခါကြပါပဲ။ တနာသေးကြောင့်လို့ဒီကားလို့ရှင်ဖြင့်ဘယ်လို့ပါလိမ့်မလဲဆိုတာငါမသိဘူးဖះရသွားဆုံးမှာတော်တော့မယ်ဆိုပြီးဒီကားကဖះရခင်ကိုရမေကြီးသွားပြီးဒီကားကဆံမကဆင်းပြီးကိုရလဲဆန်းလောင်နဲ့သူကကြီးဖះစီရောက်တယ်လို့အောင်းမိတာပေါ့ဗျာမှန်ပါဘူးဘွေးရလဲဆန်းလောင်နဲ့ရောက်တယ်ဆိုတော့နတ်တို့ဒီကိုလို့လဲဆိုကြတာပေါ့ဗျာအဲဒီကိုရလဲဆန်းလောင်နဲ့ဖះစီရောက်သွားပြီးဒီကားကဖះရခင်ကိုရမေကြီးကိုရှော
ويردي
نيارا نبادي ويردي برينا ذيكا نبادي ويردي وينا دوما مي ليسا ميونا شو زمبا كوا اه غارمار با شو كاين وينا دوما وينا شو مكاين وباري با شو كاين تدادو وينا دي ليسا نبادي ويردي ليسا لي شو بين ليسا زمبا كوا ဝိရဝနုပါတိသူဝေယကံမရှိလိုက်သံပါကွနိဗ္ဗာန်နုပါတိသူချက်အောင်သူချုပ်ကံမြန်ရှိလိုက်သံပါကွပရိနိဗ္ဗာန်နုပါတိသူမပေါ်လာမရှိလိုက်သံပါကွမဟုတ်ဘူးလားဒါဖြင့်ရရမှာတို့သဏ္ဍာန်မြန်ဆုံးကုန်နိုင်တဲ့ဤသမုဒိယသစ္စာမြန်ဆုံးချုပ်တဲ့ဤတရားကမေးလို့ခရားကဖြေတာဖြင့် ဒီကံမှာလာတဲ့ဓမ္မတို့တရားမင်္ဂလာပါဘူးကွာတဲ့ဝိညာဉ်လေးကသုံးမျိုးရှိပါတယ်ဓမ္မတွေကဏ္ဍပါရမီရှိသုံးမျိုးဒီလိုဘောပြီးဘုရားပြောနိုင်တဲ့မရှိပါဘူးချမ်းသာရင်ပါဝေနာဒုက္ခပါဘူးဆင်းရဲရင်ဒုက္ခပါဘူးချမ်းသာဆင်းရဲကင်းတဲ့အခါ ဓမ္မတော်ပါရှိတယ်အဲ့ဒီဝေဒနာသုံးမျိုးကိုပေါ်တိုင်းပေါ်တိုင်းတာဓုဝေဒနာဆိုအနိစ္စနုပါတိဝေရတိဝေဒနာနုပါတိဝေရတိအနိစ္စလို့မြန်ကြည့်ပါကွနားရရထပြောတာသူ့ပေါ်ရကခင်းအောင်ရှုပါကွသူ့ချုပ်တာမြန်ကြည့်ပါကွသူ့ကိုတဖာမလာအောင်ရှုပါကွဝေဒနာကိုမပေါ်အောင်ပေါ့လေမှန်ပါဘူးရှုပေးစမ်းပါသူရှုပါလေတဲ့ ဘောဓာတုဝေနာဆိုအနိစ္စနိဗ္ဗာန်ဝေရံတဲ့ဒုက္ခနိဗ္ဗာန်ဝေရံဝိရာဂနုပါတိဝေရံတဲ့နိရောဓနုပါတိဝေရံတဲ့ပြိဋိကတိဝေရံတော့နတ်ကိစီလောကုဥပါရိတိဟာဒီလိုရှုလိုက်တော့ဘွာတဲ့တဏှာရှုလို့ဥပါဒါမှမလာတော့ပဲမှန်ပါဘူးခရရခရရဘုရားနိစ္စလည်းမြန်ရှုလိုက်လို့ရှိရင်ဘယ်လိုရှုကြလဲတဏှာရှုတော့ဘယ်လိုမလာဘူးယောဓာရင်က ဥပါဒံဆိုတဲ့ကံဥပါဒံဒိဋ္ဌိဥပါဒံဒိဋ္ဌိဥပါဒံအတ္တဝါဥပါဒံဆိုတဲ့ဥပါဒံတရားတွေမချုပ်ဘူးလားချုပ်ပါဘူးအဲဥပါဒံမှမရှိဘဲနဲ့ဥပါဒံကဥပါဒံနဲ့ပြည့်စရာဘောဆိုတဲ့ဘုံဘဝစေနာတွေကလောင်းပါဘဝပြည့်စရာဇာတိဆိုတာတွေကမလာတော့ဘူးဆိုတာသဘောကျအင်းဒါဖြင့်ဓမ္မတို့ဒါခင်ဗျားတို့ဇာနန္ဒီသုံးပါးမှာတပါးနဲ့ဘာမှမရှိ ဒီလိုရရရှိရင်ဒါအနိစ္စမြင်အောင်ရှုစမ်းပါဒါရှိတာကိုရှင်တဏှာရှုပ်ပြီးဥပါဒံသိမ့်ပါတယ်ဟုတ်လားအဲ့ဒါဒီတဏှာရှုပ်ပြီးဥပါဒံဆိုဥပါဒံသိမ့်ပါနတ်ကြင်ရှိလို့ပြီးဥပါရိတိအနုပါရိယံအနုပါရိယံမဆွဲလန်းနေရှိတော့နတ်ပရိတ္တတိဒါကြတဲ့ပူပါမှုတွေမရှိတော့ဘူးကွာဥပါဒံရှိရင်ပူပါမှုရှိသေးတယ်ဘယ်မှမဆွဲလန်းရင်ဘယ်သူ့အတွက်ပူသေးတော့ အပရိတ္တံပစ္စတ္တဉ္ဇေဝပရိနိဗ္ဗာန်ယီဒီလိုဆွဲလမ်းပြီးပူပါမှုမရှိတဲ့ပုဂ္ဂိုလ်တော့ဘာပစ္စတ္တဉ္ဇေဝယခုခဏနိုင်ပင်လေပရိနိဗ္ဗာန်ယီပရိနိဗ္ဗာန်ပြုနိုင်ပါတယ်လို့ဆိုတော့ကိလေသာပရိနိဗ္ဗာန်စံနိုင်ပါတယ်လို့ခေါ်လိုက်ပြီးမှန်ပါဘူးသဘောကျလားမှန်ပါဘူးဒါပြန်ဝေနာသုံးပါးကိုအနိစ္စဆိုတဲ့ဒုက္ခရှုနိုင်တဲ့ဓမ္မတွေတဏှာချုပ်လို့ဘာချုပ်လ
ဘယ်လိုပဲ
شوف
ကိုယ်တို့တော့ဟုတ်လားလူနဲ့တွေ့ဆုံးမေးတော့မှဒါနဲ့တွေ့ရှင်းမလားလူနဲ့တွေ့ပါလိမ့်မယ်မညာနဲ့တွေ့တယ်ဒကာဓမ္မတွေနားလည်ပြီးသားဆိုတော့မညာနဲ့တွေ့ရှင်းမလားအဲ့တော့မညာနဲ့တွေ့တော့ဘုရားကဘုရားကသူကဝင်တရားကမေးတာကတဏှာကိုအမြန်ဆုံးချုပ်တဲ့ဤဒါဝရပြီးတော့ဒရိုက်ကြီးလို့ရှိပါလေဥယျံတော်လည်းအခုဖတ်တော်မဲ့ဆဲဆဲတဏှာအမြန်ဆုံးချိန်တဲ့ဤဘာအမြန်ဆုံးဟောတော်မူပါဘုရားရှိရှိကြီးရဲ့သူမနာနိုင်ဘူးဟုတ်ပါဘူးရေးကြီးဖြစ်နေတာဟုတ်အဲ့ဒါဘုရားရှိရှိကြီးရဲ့မနာနိုင်ရေးကြီးဖြစ်နေတော့တဏှာအမြန်ဆုံးချုပ်တဲ့ဤဆိုတော့ဘုရားသခင်ကိုရမေကြီးကတော့ဘိုးတဲ့အလုံးစုံသိပြီးသားကိုရကြီးဖြစ်နေတော့အဲဒီကွာဝေဒနာနှိစ္စဖြစ်အောင်မလုပ်နိုင်တော့တဏှာအမြန်ဆုံးချုပ်ပြီးဒီကလာဒီဘုရားနိဗ္ဗာန်ရတာပဲကွာဒီလိုကိုဖြစ်လိုက်မှန်ပါသဘောကျလားမှန်ပါဒီဘုရားနိဗ္ဗာန်ရတာပဲမှန်ပါရှင်းကြလားမှန်ပါဒါဖြင့်တပည့်တို့ဘုပ္ပတ္တိရှိရမှာဘာရှိရမှာတုံးလို့ဆိုတာတော့ရှင်းမလားမှန်ပါမလိုက်သမူလန်လိုက်တယ်သူမလိုက်ပါဘူးလို့ပြောလို့ဆိုလို့ရှင်ဩတနာမကုန်ညင်သေးလို့ပဲအမြတ်မကုန်ညင်ဘူးလို့ပဲဒီလိုပဲမြာဘူးလေဒါဖြင့်ဓမ္မတို့တဏှာမကုန်ရင်သေးတဲ့ပုဂ္ဂိုလ်ဟာဒုက္ခမကုန်ရင်သေးတဲ့ပုဂ္ဂိုလ်ပဲမဆဲတော့ဘူးလားဆဲတော့အမြန်ဆုံးပုံပါတယ်ရှေသားနဲ့ခမည်းတော်လမ်းရှည်ကြီးလိုက်နေမယ်ဆင်ဖြင့်ကြာရမှာမဟုတ်မကြာဘူးလားဒါဖြင့်ဒီလမ်းပေါ်ကတော့တုံမတူရလားရှူးလိုက်ရင်တဏှာသေးတာရှူးလိုက်ရင်ဘာဖြစ်လဲတဏှာသေးတော့တဏှာရင်သေးသော်သူ့ကိုခေါ်တယ်ဥပါဒဏ်တို့ကသိပါပါဘယ်လိုလဲတဲ့ဆိုတော့ဘဝရောသိပါပါအဲနောက်ဘဝနောက်ဇာတိတွေရောသိပါပါဩဒါနဲ့ဘုရားဓမ္မတို့ဒီဘဝနိဗ္ဗာန်ရတဲ့တရားဖြင့်ဓမ္မဉာဏ်ဆုံးဝဲလို့ဘုရားကတောင်းခံလိုက်ပါပါဒီဘဝနိဗ္ဗာန်ရတဲ့တရားဝေဒနာရှုပြီးဒီကလာကုဏနုပ္ပတိပုဂ္ဂိုလ်ဟာဖြင့်အနိစ္စနုပ္ပတိပုဂ္ဂိုလ်ဟာဖြင့်ဒီဘဝကိလေသာပြိနိဗ္ဗာန်စာမှုမှာဖြင့်သူဉာဏ်ဆုံးပဲသဘောကျအဲဒီကဝေနာသုံးမျိုးပေါ်ရအောင်ခင်ဗျာဒါဥပ္ပခဝေနာဆိုရဲလဲတဲ့နှစ်ဆိုသူ့သက်တာဥပ္ပနဲ့ဗင်မဲ့ရှိတာကိုစိတ်တော်မှလိုကြတော့နော်စိတ်တော်မှလိုကြတော့ဥပ္ပနဲ့ဗင်မဲ့ရှိတယ်ဆိုတော့အပြင်းနဲ့ပြတ်ဗင်မရှိဘူးလားအနေကြရတာသင်္ခါရနဲ့ထောက်လိုက်တယ်လည်းဖြစ်နေဖြစ်ရှိတယ်ဥပ္ပါဒရောဓမီနောထောက်လိုက်ကြတယ်အပြင်းနဲ့ပြတ်ဖြစ်ရှိတယ်ချိန်ကုန်ပါဘူးတော်ကြရလားအဲ့ဒါကိုကြောက်ကြတဲ့ခါကျတော့ဖြစ်ပြက်ပဲရှိတာအဲ့ဒီဖြစ်ပြက်ကိုခင်ဗျားတို့ကဖြစ်ပြီးပြက်သွားပြီလို့ခင်ဗျားတို့ကဒီကသိအောင်လုပ်ပြီမသိပဲဘူးသိပါဘူးဥစ္စာရဲ့ပုဂ္ဂိုလ်မှာသိရနော်ဒီလိုမဆိုင်တဲ့ပုဂ္ဂိုလ်မသိပါဘူးဒါကြောင့်ဒီလိုဆိုင်တဲ့ပုဂ္ဂိုလ်ဟာကိုနာပုဒ်တာတော့ကိုမသိဘူးမှန်ပါဘူးဝေဒနာသရနာရေဘာမှဒုက္ခဝေဒနာလည်းဒုက္ခနာပဲဒုက္ခဝေဒနာရောဥပ္ပခဝေဒနာရောဥပ္ပခနာပဲတဲ့အဲ့ဒါဒီနာရေပုဒ်တာမှာကိုကအနာပေါက်မှမသိဘူးအနာပြောက်မှလည်းမသိဘူးဆိုတော့ဟောလူတရိစ္ဆာန်မှုဖြစ်ရမယ်လေအနာပေါက်မှလည်းမသိဓမ္မသူကလည်းနာရတယ်နာပါအနာပြောက်မှလည်းမသိဆိုဥပ္ပဇံတို့ဥဒီဥပ္ပဝန်တို့မနာနဲ့တာအော်လုံးဝမသိဘူး။အနာပေါက်တာရောမသိဘူး။အနာပြောက်တာရောမသိဘူး။အဲဒါလည်းဒီမယ်ဒီမယ်ရေးကြည့်တာမင်းကကြိတ်တယ်ဗျာ။သူလမ်းလဲလာသမိုင်းဒူးပွဲတယ်ဒူးပုံနဲ့အပင်ကြီးမဟုတ်ဘူး၊ရာကြီးမဟုတ်ဘူး။တရေရတာပြေးတောင်ပြက်ဘူး။သိလို့လားမသိလည်းလား။မသိဘူး။အဲတော့ဘယ်သူပေါက်တာလဲမသိ။ပြောက်တယ်လည်းသူကသူကျင်းသွားရင်လည်းပဲဒကာဓမ္မတွေအနေဖေးတွေပဲကြော်ပြောက်လာတာပဲ။ပြောက်တာကိုသူသိရလား။မသိဘူး။ဘာဖြစ်လို့တော့ကလေးပြီးသဘောကြဒီနေ့ကဓမ္မတွေဝေဒနာပေါ်ရင်းပေါ်ရင်းအနိစ္စကိုမသိလိုက်ပါဘူးဆိုလို့ချင်းကလေးမှုပဲလို့ဆုံးဖြတ်ကြည့်ရှင်းလားရှင်းပါလားအသက်ကကြီးပင်မဲ့ပဲလို့ဆုံးဖြတ်ကြရှာနောက်ခေါ်ကြတယ်ခင်ဗျားတို့ဝေဒနာအနိစ္စမြင်ရမမြင်သေးဘူးမြင်သေးလို့ရှင်းဘလောက်ကြီးကြီးခင်ဗျားတို့ကလေးလို့ခေါ်ပါမခေါ်ရဘူးလားဘာဖြစ်လို့လုံးကြအာဘုရားကရှိရနဲ့ကိုနာဘုရားလည်းမသိကိုနာပြောက်တာရောမသိဘူးဒါပေမဲ့အနာဘုရားနဲ့ပြောက်တာမှမသိတဲ့ပုဂ္ဂိုလ်ဟိုကရှိတော့ကလေးပဲဆိုအောင်မဆိုရဘူးလားအဲ့တော့ကိုဓမ္မတို့ဒီကလေးမျိုးနဲ့အဓိပ္ပာယ်ခင်ဗျားတို့မအောင်ဆိုးရနေတဲ့အဓိပ္ပာယ်ဖြစ်နေတော့ဩတို့ဒီသောဇိဆံပြုငယ်မှုတွေလည်းပြောင်းကုန်ပါတော့ကို
နာပောက်တာလည်းမသိကိုယ်နာပြောက်တာလည်းမသိသေးဘူးဆိုလို့ရှိရင်ဖြင့်တဏှာမချုပ်တော့ဘူးဒီပုဂ္ဂိုလ်မှန်ပါပါချုပ်ပါမလားချုပ်ပါပါဝေဒနာဉာဏ်ရမှာဓနာဉာဏ်ရဖြစ်မှာကိုဓမ္မဝေဒနာဉာဏ်ရမှာဒီမမြင်လို့ဆိုတော့ဓနာဉာဏ်ရကဖြစ်ပါဘူးရှင်းမလားအဲ့ဝေဒနာလေးချုပ်သွားတော့ဝေဒနာဉာဏ်ရရှုနေလိုက်လို့ရှင်းရုပ်ပါသူပါဠိတော်ကိုရုပ်ပါဓနာဉာဏ်ရဓနာဉာဏ်ရဆိုမဲ့ငါပါပဲသဘောကျလားအဲ့ဒါဓနာဉာဏ်ကိုချုပ်တာပေးစမ်းပါဆိုတော့ချုပ်ပါတယ်ကွာလို့သူပေါ်နေတာပဲကျော်တရားဓမ္မကိုမချုပ်ဘူးလားချုပ်ဘာပေါ်နေမနာပါဘူးကဲဒီလိုကနာချုပ်နေတာရှိသေးရဲ့လားမရှိတော့ဘူးဆိုတော့တရားမြင့်နေကြလို့ဆိုလို့ရှိရင်ဒီဒီကအမတန်ရှည်နေတယ်ဒါဖြင့်ဝေဒနာရှိပြီတကယ်လုံးပါတယ်လို့သူတို့ချလိုက်တရားဓမ္မတို့သဘောကျလားသို့တော့ဒါကဘာနာကမှလာတာဘာနာကမှလာတာဖြစ်နေတော့မူလဘာနာကပါဠိတော်မှာလာတာဖြစ်နေတော့ဟောမှာတန်ရုပ်ပါဠိတော်မှာတခါတခါဆရာဖွင့်တာကိုခင်ဗျားတို့ရှင်းပြီးကြတာပြလိုက်မယ်တဲ့ဝေဒနာ၃ပါးရှိဒီကရမနော်ဒီဥစ္စာကခန္ဓာကိုယ်ရင်ပေါ်ပြီးဒုက္ခရဲ့ဖြစ်ပြီးပြတာဒုက္ခရောဥပ္ပခာဖြစ်ပြီးပြတာပဲတဲ့ခင်ဗျားတို့ကသမားကြီးတော်သမားကြီးလေးရှားပါဟမ်သမားကြီးလေးနဲ့နေကြပါသမားကြီးလေးနဲ့နေလို့ရှိရင်ဝေဒနာပေါ်တာချုပ်တယ်မသိဘူးလားသိပါလားသံဃာနောပညာလေးနဲ့နေပါပฏิပညာသမားကြီးတော်သံဃာနောသတ္တဗုဒ္ဓသာသာတော်အဲပฏิပညာနဲ့နေမှာဖရဲကြီးတိကွာလေဘောကြလာရှုမင်းတော်ဒီလိုချိန်မောင်းတဲ့တော်လေးရှိမှာနော်ဒါလေးဒီမောင်းတဲ့သဘောလေးရှိနေလို့ရှိရင်ဖြင့်ဒကာတို့ဒကာဓမ္မတို့သမာဓိတော့ကံပဇာနောဖြစ်ပြီပတ္တောဥပ္ပဒသာဝကဘုရားကသာဝကတတိရှိတဲ့ဘုရားဤသာဝကဖြစ်တော်ပြီဝေဒနာကပဇာနာကြီးတဲ့သူပထမတော့ဝေဒနာတော့သိတာပဲတဲ့သိရင်သိညာတော့လေတဲ့ဝေဒနာချုပ်ပြောက်သွားတဲ့အခါဝေဒနာတော့သိတော့သိတာဝေဒနာစပဇာနာတိဝေဒနာနဲ့သံဘောဝင်ဝေဒနာဖြစ်ကြောင်းကိုလည်းသူသိတယ်တဲ့ဒီသိဟာသမယသိပုံဝေဒနာဖြစ်လာတာရောသိပါတယ်အာဂတိဆရာဆိုတဲ့အကြောင်းကိုသိပါတယ်သိတယ်ရက်ကစီတင်နေဥစ္စာတိသူရှုပ်ကြတာရောသိတယ်သိတယ်သိတော့ဘာနဲ့သိတော့ဆိုမေခင်စခရကာမိနာဟောဒီမေခင်နဲ့သိတာဟေးဘာနဲ့သိတာဝေဒနာလေးကုံသွားတာကိုဘာနဲ့သိမေခင်စဝေဒနာနဲ့ခရဘိက္ခုနောက်ဘယ်တော့မှမလာတော့ဘူးဆိုနေစာတော်ပြိနေပြီတော့ဝေဒနာဘယ်တော့မှမရှိဘူးဇနာလည်းဘယ်တော့မှမရှိဘူးလို့ဝေဒနာကိုယ်ဟောင်းလိုက်နေတဲ့ပုဂ္ဂိုလ်ကဝေဒနာကြလားဝေဒနာဘယ်တော့မှမရှိလို့ပါတော့မှန်ပါမှန်ဘာသာကောင်းဝေဒနာဆုံးအောင်ရှုမှန်ဘယ်လိုလုပ်ကြဆုံးအောင်ရှုရလိမ့်မယ်လို့ဆိုတော့ဝေဒနာဘယ်ဝေဒနာဆုံးအောင်ရှုရမှာတော့ကြဩဝေဒနာဟုပြီးဆုံးအောင်ကလိုက်ဒုက္ခဘောင်းနေတယ်ကျုပ်ကဘောလဲရှိဥပ္ပကာဘောလဲရှိနောက်ကူကူကူကိုမလာတော့ဘူးဟုတ်လားမှန်ပါအဲ့ဒါတော့ဒါဆိုဘယ်လိုနည်းသမာဓိစက်သံဃာနာသရဘုရားဝေဒနာစက်ဝေဒနာတိကိုဝေဒနာကိုသိဆိုတော့ဇာဟေးတဲ့ငါသေးချက်ရှင်းပြမယ်တဲ့ဒါကဆရာကနော်မှန်ဝေဒနာစက်ဝေဒနာတိတိဒုက္ခသစ္စာကိုသိနာပဇာနာတိသူကဒုက္ခသစ္စာလို့သိရမှာกว่าတဲ့ဒါမှတဏ္ဍသေးတာတဲ့ဟုတ်ရင်းမိလားဘာလို့ဒီရမလဲဖြစ်ဖြစ်တာဥပ္ပိနာမဒုက္ခပေါ့ဗျာမှန်ပါဖြစ်ဖြစ်တာဘာပါလဲဥပ္ပိနာမအဲဒီဥပ္ပိနာမဒုက္ခပါလားဒုက္ခသစ္စာလို့ဒီလိုသိတာဘာကွာသဘောကျလားမှန်ပါဒါဖြင့်အနိစ္စသိတာလည်းဒုက္ခသဘောပါတာပဲမဆုံးနိုင်ဘူးလားအဲ့ဒါဒါကဆရာပြန်လိုက်တော့ဒုက္ခသစ္စာဝေဒနာပဇာနာတိဆိုတဲ့အတိုင်းနဲ့နောက်ဆုံးမိအသိကျရင်ဒုက္ခသစ္စာအသိရောက်အောင်မှန်ပါတော်ကြလားဘာမှအနစ်ချသည်နောက်ပြီးတဲ့အခါကျတော့အဲဒီကြောက်တဲ့အောင်ပါတဲ့တကယ်ဆရာကဖွင့်ပြလိုက်တယ်သဘောကျကြပါဘာမှလည်းအနစ်ချသည်ရင်တော်ပြီသဘောကျလားနောက်ကျတာအနစ်ချမောင်းရင်တော်ပြီနောက်ကျတာဒုက္ခသစ္စာလို့ပြီးဦးกว่าသဘောကျကြပါလားနောက်ဆုံးလိုက်ကျတော့ဘယ်သိအောင်မှအသိဆုံးမှာပါလေဒုက္ခသစ္စာဆိုတော့အသိဆုံးပါမှပရိညာကိစ္စနဲ့ပြီးမှာကိုဆိုတော့ဘုန်းကြီးတရားဓမ္မတွေမှတ်ထားရမယ်။ရ
ရှင်းမလားရှင်းပါဒါဖြင့်ခမည်းတော်ရှိတဲ့ကဗုဒ္ဓအနိစ္စသီဒါအနိစ္စသီနော်ဒုတိယအနိစ္စမဟုတ်တပည့်ကြဟုတ်ဒါဒုက္ခသစ္စာလည်းသိပြီးအနိစ္စဆောင်းလို့ရတယ်ရှင်းမလားရှင်းပါဒါဖြင့်ဒါပါတော့အနိစ္စသီဒါကဒါကဒုက္ခသစ္စာလည်းသိပြီးအနိစ္စဆောင်းလို့ပြောဒါမှအနိစ္စနိဗ္ဗာန်ဒီနေရာပေါ်မှာနော်ဘောကအပေါ်ပါအနိစ္စဆုံးမှအနိစ္စနိဗ္ဗာန်ရှိတာကိုမှအနိစ္စမှမဆုံးတဲ့ပုဂ္ဂိုလ်ဟာဘယ်မှာသာရင်သင်္ခါရရဲ့အာရုံပြည့်နေသေးတာပဲအဲ့ဒါငါပြပဲလှဲ့လားလှဲ့ပါဘူးမလဲသေးတဲ့ဒီပုဂ္ဂိုလ်လိုသေးတယ်ဆုံးဖြတ်ရှင်ရှာသင်္ခါရတွေကသင်္ခါရနယ်ကမထွက်ဘူးမှထွက်ကြလားမထွက်ဘူးကဲကျင်တတ်ကြလားဒါကြောင့်ဒါကြောင့်ဓမ္မတို့တရားဟောတော့တရားရဲ့လျှောက်ဘုရားကဟောတော့တရားရတဲ့ဥပ္ပစီဒါရှင်နေနိုင်တဲ့တရားလားမင်းတော်ဟုတ်မှဆက်စစ်ရှင်ဘွားကိုကြည့်ကြဆင်းရဲဘုရားလေးဒီလိုမှုတ်လို့စောင့်လို့ဟုတ်လားသူမျိုးကကိုယ်လည်းဆန်းလာမှုဘုရားကြောင့်ပြောက်လာတာခင်ဗျားတို့ရှိတဲ့လူဖြစ်မတော်ကောင်းနဲ့လာအောင်ပြောက်ပါဘူးခင်ဗျားနဲ့လာလည်းမပြောက်ပါဘူးသူတို့ကတော့စိတ်နဲ့ရုပ်ဖြားနေတယ်စိတ်သွားကရုပ်ကလိုက်တယ်တဘောတစ်ချက်ရှင်းကြပါလားအဲ့ဒါကြောင့်ရောက်ပြီးဒီကရလာတဏှာချင်းဆုံးကုန်နေသည်အမြန်ဆုံးကုန်နေသည်တပည့်တော်ဖြစ်ဗျာအလိုရှိရင်တော့အခုဥယျာဉ်တော်ထွက်ဆဲမှာပဲဒါလေးကဥယျာဉ်ရဲ့ရောက်ပိုင်းမိတ်သွားမှာစိုးတဲ့အတွက်တပည့်တော်ဒါလေးလိုဖြစ်ရှင်ဗျာအမြန်ကြီးနဲ့တနာတော်ဘူးပါဟုတ်ဘုရားကဘုရားရှိတယ်ကွာအဲ့ဒါကမင်းရဲ့နိစ္စမြောင်တိုင်းရှိနေလို့ရှင်ဖြင့်မအားတော့ကုန်ပြီနိစ္စဆိုတော့ရောက်တယ်ကွာဒါဖြစ်ဆိုင်ပါဘယ်နာလေးကမြန်ရှိနိုင်လို့ရှိရင်ဖြင့်အာသောကုန်နိဗ္ဗာန်ရောက်တယ်လို့အာသောကုန်ဒီနိဗ္ဗာန်ရောက်တယ်လို့ဆရာကဖြေဆိုင်ကြပဲနော်တပည့်ကြည့်ကြအဲခင်ဗျားတို့ကဘာလုပ်ပါဦးလားဒီနာသာသာကဘာလဲလဲမြန်ရှိရမလားနိစ္စမြန်ရှိရမလားဝေဒနာမြင်ပါသေးအမှန်ပါဝေဒနာမြင်လို့ရှိရင်နာမပရိစ္ဆေကညာနံကိုယ်ကမြင်တာဟုတ်လားနံကိုယ်ကမြင်တာဖြစ်နေတော့ဒါအမြင်ချမ်းသေးတယ်လို့မဆိုရဘူးလားဒါကြောင့်ဘယ်လိုရှိကြမလဲတကယ်တော့အနိစ္စမြင်အောင်ရှုရမယ်ဆိုတော့အထည်ရှိလားမရှိဘူးမရှိပါဘူးအဲအထည်မရှိတာကိုသိအောင်ရှုဒါလေးကအထည်မရှိအောင်ပဲပြတ်သွားတယ်ကိုအထည်မရှိအောင်ပဲပြုံးပြီးသွားတယ်ကိုဒီလိုမြင်ခင်ရတဲ့နောက်ညာကလိုက်လိုက်ပြေးချင်ပါမလိုက်တယ်မလားအဲ့ဒါလိုက်လို့ဆိုတာဘာလို့ဆိုတော့မကင်းစားခရကာမိနာနဲ့ဟိုကကုံတာကိုဒီကမက်ကတိတယ်ကွာမှန်ပါဘောကြဒီကကုံပြောက်သွားတာကိုမက်ကစီရမက်ကစီခရကာမိနာနဲ့ကုံနှင်းကုံနှင်းသာသိအောင်လုပ်နေတဲ့တက္ကရာဆရာကတက္ကရာမတို့နော်ဒီကနေစာလေးကပြောက်ပြောက်မသွားဘူးလားပြောက်တယ်ဆိုတော့ကုံတာပဲမဟုတ်လားကုံနှင်းကုံနှင်းခင်ဗျားတို့ကဘာလို့လဲမညာမင်းကတိတိပဲကုံပြီးကုံပြီးလို့သိအောင်လုပ်ပြီဟုတ်လားဒုက္ခဝေနာလားလဲကုံတာသိအောင်လို့ဒုက္ခဝေနာလားကုံတာသိအောင်လို့ဆိုတော့သူတို့ကုံတာသိအောင်လုပ်တာနဲ့ပဲဓရမတို့တဏှာကသူ့ကောင်သိအောင်လုပ်နေတာနဲ့တဏှာကဥပါဒံတို့ချုပ်နေတာချုပ်တော့မချုပ်ဘူးလားချုပ်ပါချုပ်ပါစေတော့လို့ဆုတောင်းရတယ်တောင်းပါဘာဖြင့်ဓရမတို့အော်ဘုရားသခင်ကိုရမေကြီးကကိုယ်တိုင်ညွန်ပြပြီးအမြန်ဆုံးနိဗ္ဗာန်ရောက်ခြင်းဒါလုပ်လို့ဥက္ကမောင်တိတ်တုံးကမတိတ်တုံးကတိတ်တုံးကရှင်းကြပါလားရှင်းပြီကိုယ်တိုင်ညာဆုံးနိဗ္ဗာန်ရောက်ခြင်းဥပ္ပါဒိဘာလို့ရအောင်လဲတော့ဗျာဝိနာနိစ္စမြောင်ပါဘာနိစ္စမြောင်ရှုတာကမဲ့ဖဲတဲ့ကွာဟုတ်ပါဘူးဓမ္မတွေရှုတာပါလေမဲ့ပါဘူးအဲ့တော့ဒီရှုတော့ကတော့ဒါနိစ္စညာလို့ပဲယူကြနော်အခုတော့ဒီလိုမြင်ပါနဲ့တဲ့ဓဃာရမတို့တခါတဲ့မကင်၅ပါးမကင်၆ပါးထိုက်တယ်လို့ဝင်ပါတယ်လို့မှတ်လိုက်စမ်းပါနော်တို့ကအမြဲကတော့၅ပါးပဲရပါတယ်ကဲလာရင်အဲ့ဒီကိုရှုလိုက်လို့ရှုပြီးဒီကရာဒကာဓမ္မတွေနေကြမယ်ဆိုလို့ရှိရင်ဖြင့်သမာဓိတော့တံဇာနောကတောဝိဆက်တော့ဝေဒနာဆက်ပဇာနာတိဝေဒနာနဲ့ဆက်တာရက်ခစေတေနိဗ္ဗာန်တိရက်ခယံပုဂ္ဂိုလ်နဲ့အိတ်တေသောဝေဒနာတို့ရဲ့နိဗ္ဗာန်တိချုပ်ကုန်ခမည်းတော်ကနာဝေဒနာကိုအကုန်ချုပ်သွားတယ်မေခဲကခရကာမိနာဝေဒနာငံခေယောဘိက္ခုနိစ္စတော်ပြိနေပုတော်အဲဒီလိုသာဝေဒနာကောင်းရှုလို့ရှိရင်ငါလည်းတဏှာကုန်ဖို့လို့သုံးဖြည့်ချက်သာချလိုက်ပါတော့ရှုရင်းမှကျန်တဲ့ဝေဒနာကိုရှာမတွေ့တော့ဘူးဒကာရမတို့နော်ဝေဒနာမြင်တဲ့အစားကဖြစ်ဖြစ်မြင်သေးတယ်ပေါ့ဗျာနောက်ဝေဒနာဖြစ်ဖြစ်ကလေးတွေမောင်းတဲ့ဘောနဲ့မြင်သေးပေါ့ဗျာ
ဒီလိုရှင်ငါ့ဟုရှိမှသိရှင်းမလားမှန်ပါဗျာဒါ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 ဒ
မသိတာပါခေါ်ကြမှန်ပါဘူးလာခဲ့အပြင်မသိတော့ဒီမဲ့ဖြုတ်အဝိဇ္ဇာလာတပည့်ကြအဝိဇ္ဇာလာတော့သင်္ခါရရောဘုရင်ကရောဟောခင်ဗျားတို့မသိဘူးပါတဏှာရာအောင်းဝင်နေတာအပေကြောင့်အရောက်သွားတာပါလားဗတိစရာမရဏကြောင့်သွားမယ်အဲခင်ဗျားတို့မသိမှုသည်အမညာရုပ်ဆိုးကြလားကြီးကျယ်ခန္ဓာစွာရုပ်ဆိုးကြလားဟောဒါဒီပဲပေါ်ပြောတော့ဥစ္စာမောင်တော်လေးနဲ့နာပါလားမှန်ပါပါနဲ့နာကြဘူးလားနဲ့နာပါတယ်ကျွန်တော်ကသိအောင်မလုပ်တော့ပါဘူးဉာဏ်နဲ့ပေါ်ပြက်ကိုယ်လည်းမသိသိအောင်မလုပ်တော့ဘူးနားနဲ့ပေါ်ပြက်လည်းသိအောင်မလုပ်တော့နှာခေါင်းနဲ့ပေါ်တာပြက်တာလည်းသိအောင်မလုပ်တော့ဘူးဆိုတော့မသိတာရှိမသိတာမသိလိုက်ဘူးဆိုတော့ခမည်းတော်သာနာမှာမသိလိုက်တဲ့တရားဝန်နဲ့ရောက်မှန်ပါပါပြီပါလေမှန်ပါပါဝိဇ္ဇာလာတော့ဝိဇ္ဇာသည်သူကြီးတယောက်ထဲကအဖို့ပဲနဲ့လားဟုတ်ပါဘူး။ဟောဝိဇ္ဇာပစ္စယတင်္ခါရ။တင်္ခါရပစ္စယဝိညာဏ။သတိစရာမရဏကြောင့်မတော်ဘူး။ဟုတ်ပါဘူး။ကေပရိစ္ဆေမုပ္ပါကြီးအဆုံးမတော်ဘူးလား။ဟုတ်ပါဘူး။ဒါပါဖြစ်လို့ပါလိမ့်ဒကာဓမ္မတို့မသိလို့နော်။မသိတော့မရှိပြဘူး။တပည့်ကြောက်ကြလား။ဟုတ်။မသိတော့ပါလေ။မရှိပါဘူး။မသိတော့မရှိပြတော့မသိတာပဲဥသိသွား။ဟုတ်ပါဘူး။ဘုရားရှင်လာဘုရားဘာသာလေးအဲဘုရားလာတော့သူကြီးလာကြာဖော်သေးနေလားရှင်းမလားတခါတော့ဝိညာဉ်နိုင်ကြောင်းသွားတော့တာပဲလားခင်ဗျားတို့မပြီးကလေးဒီကားလို့ရှင်ဥက္ကမောင်တဲဆိုးပါဟုတ်ပါပါဟောကြဟောပါကောင်းပြီလားဗျာတဏ္ဍာမကုန်နေပြန်မသိတော့ကိလေသာ70ပါးကကိလေသာတဏ္ဍာမလာဘူးလားလားဟုတ်ပါဘူးဆိုတော့ကိလေသာမလာဘူးလားဟုတ်ပါဘူးဩကိလေသာကောင်ဆိုတာဒီရှုမှကိလေသာကုန်ပါဟုတ်ပါဘူးရှင်းမလားဗျာမှဒါပြင်ငလုံးပေါ်ငလုံးကမှမြင်နိုင်မြင်နိုင်တယ်ဘာလို့လဲဖြစ်ဖြစ်လားကြားရင်ကြားစိတ်ကလေးကိုလေနှာခေါင်းကနန်းစိတ်ကလေးလေယာလောကစိတ်ကလေးအဲဖြစ်ဖြစ်ရှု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 ပြီးဒီကရသွားလိုက်ချင်းရပါတယ်တော့ကြိုက်နော်ဟုတ်ကဲလေးလာတာပြီးသွားတော့ကိုဝလဲကြဆိုတော့ကိုဆိုတော့တရားဓမ္မတွေတခါကြီးနေလေလေးတိတ်ကြဒုက္ခမပေါ်ဘူးလားဟုတ်ပါဘူးတခါကြီးနေလဲကြခါကြတော့ခုလည်းနာနာထိုင်ရတော့ဒုက္ခပေါ်ဒုက္ခဝေဒနာပေါ်တယ်ဆိုတော့ပေါ်တဲ့နေရာခင်ဗျားတို့ကလည်းညံတက်လိုက်မှန်ပါရှင်းမလားရှင်းပါဘယ်နဲ့လဲပေါ်တယ်ညံတက်တော့ညံတက်ခင်ဗျားတို့ကလည်းဒုက္ခကချုပ်ပြီးဟုတ်ပါဘူးဒါဖြင့်ဒုက္ခကပေါ်တော့ဒုက္ခပဲတက်လိုက်တာရှိသေးတယ်ဒုက္ခကအိဋ္ဌရောက်သွားပြီအခဏလေးညံတက်တာကမက္ကလာဖြစ်တာပေါ့ညံတက်တာဘာလို့ဖြစ်လဲအဲဒုက္ခဝေဒနာရှုပ်သွားတာကအိဋ္ဌခင်ဗျားတို့ရှုမိတာကမက္ကလာဒီလိုဖြစ်သွားတော့ဒီဒုက္ခဝေဒနာဖြစ်เสียတဏှာလာသေးရဲ့နှုတ်ပါရံပေါ့ဇာတိစရာမရဏရောနာဩညံတက်လိုက်ပြန်တော့တဏှာကုန်ပါကလားဆိုတော့ပေါ်လာသင်္ကြန်ရောလာကြလားငါတို့ညံသေးတာညံသေးပါဘောကုတ်ပေါ်ခွင့်ရသေးရဲ့ဟုတ်ပါဘူးအဲ့ဒါခင်ဗျားတို့မလို့ရင်မဖြစ်တဲ့တရားတွေ့ပြီတဲ့ယနေ့တွေ့သေးဘူးလားတွေ့ပါဘူးပြီးတော့ခင်ဗျားတို့ကလည်းတော့အမြန်ကြိုက်တဲ့တရားဓမ္မတွေဟုတ်ဘူးလားအမြန်ကြိုက်တဲ့ကိစ္စကုံကအမြန်ဆုံးတပည့်တို့ကြိုက်ပါတယ်ဟုတ်လားမှန်ဆိုလို့ရှိရင်ဖြင့်ဘုရားကလည်းအမြန်ဆုံးဖြင့်ဟေးတရားရဒါပဲလို့ပြောလိုက်ဝေနာရှိပြီးဒီကရဝေနာရှိပြီးဒီကရမမိကရဆိုရင်မက်နောက်ကသာလိုက်ပြီးလို့ရှင်တဏကုံလေးဟဲ့လားကိလေသာပြိဋိဘာသံသောကြောင့်မင်းဒီအရှင်ဖြစ်များဆိုတော့သောတာပန်တော်ရကအနာဂံပဲလို့မဆိုဘူးလို့ဆိုမှာဟုတ်ပါဘူးသဘောကျလားဟုတ်ဒါဆက်ပြောလိုက်ကြသူတဲ့ကြီးနဲ့သူသွားမှာပေါ့ဗျာဘယ်တော့ပထမသောတာပန်တရားပါပဲလို့ဆိုတော့ရှင်းတော့ဗလားရှင်းတော့အဲ့ဒါဒုက္ခဝေဒနာမရှိမရင်ဘာလာမထင်ဝိဇ္ဇာဝေဒနာတဏှာလားတဏှာနော်ဥပ္ပခဝေဒနာမရှိမရင်ဝိဇ္ဇာတဏှာလားဥပ္ပခဝေဒနာမရှိမီမှရမ်းလို့မရဘူးဥပ္ပခဝေဒနာမရှိမီဘာလာမလဲအဝိဇ္ဇာဒုက္ခဝေဒနာမရှိမီတဏှာလားဘုရားနဲ့သူလာမှာဘုရားနဲ့သူလာရင်းကြပါဥပ္ပခဝေဒနာဆင်းတဲ့လေးမျိုးမရှိမီရဲ့ဝိဇ္ဇာဒုက္ခဝေဒနာပေါ်လာတယ်မရှိမရင်တဏှာပါအဲရှိမိလို့ရှင်ဖြင့်မဲ့ကပညာလာပြီရှိမိရင်မဲ့ပညာလာပြီတော့ကြမရှိမိကြတာရှိမိမဲ့ပညာဘာမှတော့လိုက်ပြီးတာပေါ့မရှိမိရင်ဘာတော့တဏှာပါဝေနာပစ္စယတဏှာရှိမိတော့ဝေနာပစ္စယပညာဒီလိုကြားပြလိုက်ရမယ်ရှင်းမလားသူတောင်းနဲ့ချုပ်သွားတော့လားခင်ဗျားတို့စဉ်းစားကြည့်ဘာနဲ့ချုပ်သွားတော့
ရင်ဆူရောင်းလေမချုပ်လို့အလုံးနဲ့ချုပ်ရတာပေါ့တရားဓမ္မတွေဟုတ်လားကဲရှင်ရဲ့နတ်နဲ့ကြီးသဘောကျအဲ့ဒါအေးရောက်လို့ရှင်ဖြင့်ပထမဘာမှဝင်လာအစဆိုတော့ဖန်ရှာခင့်နေလို့ရှင်ဒါရမြေလုံးမကြီးဆဲလေဝင်နေလေသိအောင်လုပ်တယ်သဘောကျဘယ်လိုဝင်သိအောင်လုပ်နေတော့ပဲဟိုကရာဒီကနာလာမလားမလားဘူးဆဲလေဝင်နေဖြစ်ချင်အရာနဲ့ရတဲ့နေရာလေးကဒုက္ခဝေဒနာပဲဆိုပြီးအဲ့ဒီညာဖြစ်ဖြစ်ရှိနေ။နာကြံရော။နာရဲ့ညာဒုက္ခဝေဒနာပဲဆိုရင်အဲကိုယ်ထဲမှာခန္ဓာရည်လေးပေါ်နေရင်ရောခန္ဓာရည်ရားလေးကိုဖြစ်ပြီပေါ့။အေးမခံရတာပေါ်နေ။မခံရတာမရဘူး။အဲ့ဒါမခံရတဲ့နေရာနဲ့ညာနဲ့ကိုယ်တည့်မှညာရှိလို့တော့မရဘူး။ရှင်းမလား။မခံရတဲ့နေရာနဲ့ဘာနဲ့လို့ခန္ဓာရဲ့နေရာနဲ့ရောနာမည်တွေရမှာကြီးပဲဓမ္မတို့ဟင်ယုံကြောက်ခွေးကြောက်ဆင်းပဲယုံသားစားလို့ခင်းရမှာပဲဟုတ်ဘူးလားဒီမှာလည်းဒုနည်းကြီးပဲတောပေါင်းလိုက်တယ်လို့ပဲဓမ္မတို့ရေသူ့ဟာနဲ့သူတဲ့မှာအပြစ်မှန်မှအနစ်္ချတွေ့မှာကူအပြစ်ညာနဲ့အပြစ်မှန်မှညာမတွေ့ဘူးသဘောကျလားဒါဖြင့်ဓမ္မတို့ဒုက္ခဝေဒနာမရှိမရင်ပါလာရဲ့မှန်ပါဘူးရှိမီတော့အဲ့မကင်လာလာထားလိုက်ပါလားဘယ်ဒုက္ခဝေဒနာလေးပေါ်လာတယ်မရှိဘူးလို့ရှိရင်ဒကာရမတို့တဲ့ဒုက္ခနောက်ကဒေါသတွေမလိုက်ပါဘူးဒုက္ခဝေဒနာမရှိဘူးရင်ဒေါသလိုက်ဒေါသလိုက်တဲ့ဆိုဒေါသနာဝိဇ္ဇာနဲ့တွဲလာတာပဲမသိလို့ဘူးပြမသိလို့ဒေါသဖြစ်ရတာဒေါသနာဝိဇ္ဇာနဲ့မတွဲဘူးလားဒါကြောင့်ဝိဇ္ဇာဒီအဟုတ္တိဆန္ဒခုရှင်တယ်လို့ဆိုတာဒါဆိုတာပဲဒါနဲ့ငါကရမဒုက္ခဝေဒနာမရှိမိဘာဖြစ်တယ်ဒေါသလိုက်တယ်ဆိုတော့ရှင်းတ်ပလားရှင်းပါရှုလိုက်စားရကြရင်ပေါ့ဗျာရှင်းလို့ဘူးလားဒါလည်းဘယ်ဝန်ကြီးကဒုက္ခလာရင်လည်းရှိတာပလားဝန်ထဲမှာတခါတည်းမြတ်ခင်ဗျားတို့ကကိုယ့်အလေးနဲ့ကိုကြည့်ပြီးမြဝန်သာနေတဲ့အခါဘာဝေဒနာလဲမှန်ပါဘူးကြည့်ပြီးဝန်သာတဲ့အခါရှင်းပြီးညပြေးလို့မရဝန်သာနေတာဟုတ်လားအဲ့ဒီဟန္တာလုံးရပါဝင်လာတော့အဲ့ဒါလေးပေါ်လာဒီတိုင်းနေရာမှာလည်းခင်ဗျားတို့ဘာလို့ရမှာဖြစ်ဖြစ်ပြည့်ချူပါလို့သတိပေးလိုက်နော်ဟုတ်ပြည့်ပြည့်တော့မရှိရင်သုခဝေနာဖြစ်ချက်သမားလာမယ်ရှင်းလားဒါဖြင့်တော့ဖြစ်ပြောဆိုရင်မဲ့ပဲဝေနာဆိုရင်တဏှာဖြစ်ပြောဆိုရင်ဝေနာဆိုရင်ဒါလေးကခင်ဗျားတို့မှတ်ထားရအောင်ဒီဒီကမ္မထာကသိလို့ရမလဲဘူးလားဖြစ်ဖြစ်ဆိုရင်ဖြစ်ဖြစ်မြင်တဲ့ပုဂ္ဂိုလ်ကမရတာပဲအာဖြစ်ဖြစ်မမြင်တော့ပါဘူးဆိုရင်ဖြင့်ဝေနာဖြစ်ဖြစ်တဏှာပါမှာပဲခင်ဗျားတို့ဘာလို့မနေနေဒီဒီလမ်းကမလဲတော့ဘူးလဲရမလားအေးရမှတ်ထားလိုက်တော့ဒီဝံဒုက္ခဒုက္ခလာရင်လာရင်ပါစီရဖြစ်ဖြစ်အဲဖြစ်ဖြစ်နေစိတ်ရှူရှင်းမလားဝန်ကဝန်တာရင်ဝန်တာရင်ကိုဖြစ်ဖြစ်ရှင်းမရှိရင်တဏှာလာမယ်။ဘယ်တော့မှပြီးလို့ဆိုးလို့ဆိုတော့ဝန်တော်လေးရှိနေပြန်တယ်ဝန်တော်လေးကလည်းဖြစ်ပြနေတော့ဖြစ်ပြဆရာသူ့မရှိလို့လေဆရာဝိဇ္ဇာလိုက်ရတယ်မယ်။သူစိတ်ကမသိလိုက်လို့မလုပ်ဘူးလား။အဲ့တော့ဝန်တော်လေးကလည်းဒါလည်းဖြစ်ပြနေတော့နောက်ဆုံးလို့ဖြေလိုက်ရတယ်ကာမတရားလေးလာပြန်တော့ဘာဝင်လာတော့ဒါလေးကလည်းဖြစ်ပြနေတော့အဲ့လိုဒါလည်းမှတော့ခင်ဗျားတို့တရားလာများလာရရှိသေးရလားမရှိပါဘူး။မရှိတော့ဒါရီဟာခင်ဗျားတို့ကမ္မထာအာယုံတွေပဲလို့သုံးဖြည့်ချင်ပါဘူး။ဘာလို့လဲဆိုတော့ဆရာအဲ့တော့ကမ္မထာအာယုံတွေဘယ်အချိန်မှပြတ်စဲနေပါသလုံးလို့မေးလိုက်။မကြိုက်ပါဘူး။တစ်ခုမရှိတစ်ခုရှိ။ဟုတ်လား။ခင်ဗျားတို့ကပြတ်စဲနေလို့ဉာဏ်ပြတ်စဲနေလို့ခင်ဗျားတို့ဒုက္ခရောက်တာ။ဘယ်ကြောက်။ခင်ဗျားတို့ကဘာဖြစ်လဲ။ဉာဏ်ပြည့်စုံတဲ့ဒုက္ခရောက်တာဆိုတော့သဘောကျတယ်။အဲ့ဒါကြောင့်မင်းဟောတာကဒီလုတ်ခွန်တော့မရှင်းဘူး။ခင်ဗျားတို့ကလုတ်ခွန်မပေးနေတာ။ရှင်းမလား။ဘယ်ကဝေငါတွေရှုခဲ့ကြတာလား။ဘုရားရဲ့သူပေါ်တော်ရောသိပြလား။ရှင်းလဲရှုတာပလား။အဲ့တော့ဒီလိုဝေငါရှိရင်ဖြင့်ဒေရှာတဲ့အဝိဇ္ဇာတို့တဏှာတို့ဆိုတာတွေဒကာရမတွေဒေါသတို့ဆိုတာသူ့အနေနဲ့သူသိနေတာကိုဘုရားရေချက်ပြောပြီးပြီးတော့။ဒါကတော့လောကဒေါသမောဟသေရလားဒကာရမတို့ရှုတဲ့ပုဂ္ဂိုလ်ကမရှိတဲ့ပုဂ္ဂိုလ်ကရင်မသိတော့မသိဘူးတဏှာဒေါသမောဟလာပါလို့မဟုတ်လားကောင်းပြီဒါဖြင့်သကြာမင်းကဩဒီတရားကောင်းဆုံးပဲဒီတရားကောင်းဆုံးပဲသူပြီးဒီကရာဥပ္ပယဒါဖြင့်
ဒီလိုသားအဝိဇ္ဇာကဝနဲ့နေမယ်ဆိုလို့ရှိရင်ဖြင့်
ရားနာတဲ့ကုသိုလ်ကတော့မကယ်နိုင်ဘူးမြုပ်မှာပဲ။သဘောကျလား။ဒါကြောင့်လေရှုမှတ်နေလို့ရှိရင်နောက်ပြီးမက္ကံဖောင်ကြီးကတော့ဘယ်လိုဝဲစုတ်စုမမြုပ်ဘူး။သဘောကျလား။အဲ့မက္ကံဖောင်ကတော့ဗါတဲ့။အဲဝဲမဝဲကပြီးကိုယ်တကလည်းပတ်သွားအောင်မြုပ်အောင်ဒကာဓမ္မတွေလုပ်နေရင်။ဒါကြောင့်ခင်ဗျားတို့ဒီဖောင်မရလေကာရပါလို့မြုပ်ကမလဲဓမ္မ။ဒီဖောင်ရလို့ရှိရင်ဖြင့်ဟုတ်လားသံဃာတက်သမားဆန်တဲ့တဲ့ပုဂ္ဂိုလ်သဘောကျဗလားဒါကြောင့်ခင်ဗျားတို့ဒီမင်္ဂလာဖြစ်ခြင်းသလားဆန်တဲ့ဓမ္မဖြစ်ခြင်းသလားဒါကြောင့်ခင်ဗျားတို့မမေ့မှဖြစ်မှာပါတဲ့မမေ့မှဖြစ်မယ်တဲ့တိရိစ္ဆာန်တွေသွားကြည့်သမင်းကြီးရဲ့ပုဂ္ဂိုလ်တွေခါကြည့်သူညီမသိတာဗျဟုတ်ဟဲ့ဟာလာလမ်းပြီးဟောင်းညောင်းကြီးတဲ့ဘာလို့လဲဆိုတော့မေ့ငရေကားကြီးကတော့မေ့ရဲ့ကြားလို့ပါတော့ဘယ်တော့ရင်နေရှိတယ်မေ့နေတာညံ့ရပဲအဲ့ဒါခင်ဗျားတို့အမေ့ဟိုအပ်ပေးနေကြလို့ရှင်ပြန်အဲ့ဒီအကောင်ကြီးဘက်ကိုသူ့တယ်မလို့သေလွန်သွားမသွားရဘူးလေဟာခင်ဗျားတို့အမေ့မျိုးကိုဟုတ်ကလားအမေ့မျိုးဆိုတော့ဘယ်တန်းသွားမှာလဲဆိုတော့ဒိဋ္ဌိနီးတယ်မနည်းဘူးလားပြီးပါအဲ့ဒါရေဓမ္မတို့ခင်ဗျားတို့လူစီလက်ကဒိဋ္ဌိဖြစ်ရတယ်ဆိုလို့ရှင်ပြန်အတော်နဲ့နာတယ်မနေ့ကဘုရားသာသနာတော်မကျုံဘူးလားကျုံပါဘူးမဲ့ရံပေါင်းကြီးမရရလို့ဒိဋ္ဌံဖြစ်ရမဲ့ရံပေါင်းကြီးရတယ်ရင်ဒိဋ္ဌံပုံတို့မျောစရာမြုပ်စရာရှိသေးရလားရှိပါဘူးခဲတော်ရှင်ဒကာဓမ္မတို့ဘာလို့တဲ့ညီပါဘူးမဲ့ရံပေါင်းမဲ့ရံပေါင်းကြီးဆက်မရှုနေမဲ့ရံပေါင်းဖြစ်နေတာကအတော်ကြံငါးလုံးပဲဘယ်ကြာရှုပါမယ်ရှစ်လုံးပဲမလာဘူးလားအဲ့ဒါဒီပေါင်းကြီးကတော့မျောစရာမြုပ်စရာရှိတဲ့ပေါင်းလားဆန်တက်တဲ့ပေါင်းလားအဲ့ဒါသူနဲ့ဆံသွားတော့နိဗ္ဗာန်ပြုတော်ကြီးရောက်သွားတဲ့ပုဂ္ဂိုလ်ပေါ့မှာလေဘုရားတဆူရမှာဟုတ်လားသူရရှိတဲ့ဘုရားသိမ့်ဆိုတာနောက်ပိုင်းနဲ့ပြောတာနော်နည်းလားဗျာနည်းပါဘူးအဲ့တော့ကြောင့်ဓမ္မတွေပါသင်နိုင်တဲ့ဖောင်ကြီးဆိုတာကိုကျင့်ရပလားကျင့်ပါပါအဲ့ဒါခင်ဗျားတို့ဒီဘောင်ကြီးကိုယ်ပိုင်ဖြစ်မှာကုန်မြတ်ကြောက်မြန်နေသေးလားကြောက်ပါဟုတ်ကဲ့လားကြောက်နေတဲ့သဘောရသနာမလို့ဖြစ်လို့ရှိရင်ဖောင်ကြီးကအိမ်ကရှုပ်နေမှာလားဟမ်အင်းရောက်နေမှာဆိုလို့ရှိရင်လည်းခင်ဗျားတို့ဒီကားလို့ဆိုမရှုပ်တဲ့စီတော့ဘာလို့လဲပြည်ကြပုံဆိုလို့ရှိရင်စားကြလည်းမရှိဘူးတောက်ကြလည်းမရှိဘူးအဲ့ဒါနဲ့တရားပါဖြစ်နေတယ်ဘုရားကြီးကအမေမင်းနေတဲ့သူစကားပါခင်ဗျားတရားတယ်လို့ကညာဆိုတယ်လွတ်လပ်လပ်မရှိပါဘူးခင်ဗျာတရားကလည်းညာဆိုတယ်လွတ်လပ်လပ်မရှိပါဘူးလေတရားဟောမှုစင်းရဒီမှုစင်းရဘုရားလားတိုင်းကျပေးဒီကလားတိုင်းကျပေးဘုရားစစ်တွေပြင်ပြီးဒီကြေရဲခဏခဏလာတဲ့ဒီကနေပြီးစစ်ပြင်ပြီးဒီကလာလောက်ရပြည်ရအားတယ်လို့မရှိဘူးခင်ဗျာဆိုတော့ကိုရကြီးရိတ်နေတယ်အတော်မိုက်တဲ့ကောင်အတော်မိုက်တဲ့ကောင်ကလည်းရိတ်နေတယ်အတော်မိုက်တဲ့ကောင်ဒီကောင်ရောဒီလိုထားလို့ရအောင်ဖြစ်ပါဘူးဖြစ်တာဟုတ်ဒါကြောင့်မဒီကောင်ဒီလိုထားလို့ရတာမထင်ဘူးဆိုပြီးဒီကလာသူကခင်ဗျာကဖာများဆိုးလိုက်သေးတယ်ဥက္ကမောင်တမဘုဒ္ဓနာနာမကြီးပေါ်သမကောင်ကငါတော့ငါနေစကားမရရှိဘူးအဲ့ဒီနာမကြီးဆုံးမရဲ့နာမကြီးတွေသူကအနာနာနေပြီကော်ဖာငါငါတကိုကြည့်တဲ့ဘုံကြီးလျှောက်ပြိုင်စမလီကိုရောကြီးရောက်ခဲ့ပါတယ်သူနဲ့ဟိုကြီးလောက်လုံးနေရတယ်မြေကြီးကောင်လုံးနေရတယ်ဒကာတော်မတို့ဘာလို့ဆိုတော့တရားရအစ်ကိုခံလို့မရဘူးဒီလိုကငါတကိုကြည့်တဲ့ကိုတော်ဘူးပင်ရနာညိုလိုက်တဲ့အချိန်ဒီလောက်တရားနေလို့ဖြစ်ဘူးဖြစ်ပါမကြည့်တော့သူမျက်နှာလွှဲတဲ့ရှိတခါတဲ့အဲနာမကြီးဒီကိုရာကြီးကိုကျုပ်အကျိုးပေးပြီးရှောက်ပြိုင်ဆုံးနာနဲ့ကိုရာကြီးကတော့ပရမရလည်းပြတော့ဗျာလာကြည့်ကြလားဒါကြီးသမောင်ဗျာဟိုဆက်ရှိအောင်လုပ်နေရတာပေါ့သူကြားပေါ်လာနင်းနေတွေးရနေတွေးရအောင်ပေါ့ဗျာပြင်းပြန်နဲ့တန်ပြန်နာမကြီးတော့သူပြိနေဘူးကောအဲ့တော့ဒီကိုရာကြီးကိုခင်ဗျာကျွန်တော်ရဲ့နာမည်ကိုကောင်းကောင်းလုပ်ပြီးဟိုတိုင်းနေပြဒီတိုင်းနေပြစိန်တိုင်းပရမရာတိုင်းနေသူ့နန်းတော်ကြီးစီပေါ့ဗျာဟုတ်ကဲ့ကြားလိုက်တဲ့အခါကျတော့အင်းကောင်းမှုလုပ်တဲ့ပုဂ္ဂိုလ်ကောင်းမှုပြုတဲ့ပုဂ္ဂိုလ်ကဘယ်လိုရည်ရည်ပဲဒါပဲဒါကလည်းသူစိတ်ထဲမှာကျေနပ်ပြီးဒီကရနေတဲ့သဘောတော့မရှိဘူးဟောတရားတော်ဆိုးတဲ့တရားပဲဒီလိုရခြင်းဖိတ်လန့်လို့ရှိရင်သံဝေကရမှာဟုတ်ဆိုပြီးဒီကရအကယ်ကမင်းပြနေတယ်ငါမရှိတော့ပါဘူးဆိုပြီးတော့ဒါမှမဟုတ်ဒီခဏကရနေတဲ့ပြတ်သက်ကြီးပေါ့ဗျာယူဇရာ90နဲ့ပြတ်သက်ကြီးအပေါ်တက်သွားတကိုးနဲ့တက်သွားတာပဲ
ဒီတော့မှာအကြောင်းငန်းလို့တာပေါ့ဗျာ။ဒီတိုင်းကြာဘူးလား။ကျွန်တော်ကလည်းကံရရဘူးလား။ဒါရှိပါသေးတယ်ခင်ဗျားတို့။ပကြမ်းမေးတာငါကြောင့်မနာလို့မဆိုးသေးဘူး။
ကြည့်ကြလားပြည်နာမေရာဘာနဲ့ဆိုကြမလဲကျွန်တော်ကတော့မဟုတ်ဘူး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 မ
ولكن هذا هو مسؤول عن هذا المسؤول عن هذا
ตนาญาณยงกุณณาภิเวรณานุปัสสนาชุมาอนิจจังเนี่ยมาตนากุณณาด้วยไอ้ขณะกุณณาอะเทยังกาดิอนิจจังติกุเตชายังไหนเตถ้าอัญญังกุณณาก็ภิเวรณาชุมาตนากุณณาโหลพระองค์ก็ฮอดไปเลยเอ้าก็รู้ขอล่ะครับพี่ต้องมันน่ะดูไม่มีนะดูไม่มีนะดูเสียเลยดูเสียเลยไม่ใช่ไม่ใช่ไม่เอาแต่สู้ล่ะครับฮะไม่สู้ล่ะเออน่ะดูก็ ကိုယ်ရည်ကြွားတော့ခေါင်းကအစားတော်ကနေပြီးနေကြတယ်နေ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 န
Tak yang beri lah, bawa lagi ya. Memberi yang beri lah. Bodoh mari dah ingat. Bali doma. Siapa bali doma? Kena aku lagi siapa lah beri. Sejauh mana dia tu kalau sejauh dia marah tu kalau kaum tak kuna ni dapat bodoh juga. Aku dah marah tu dia. Bukan dengan dia marah. Aku ada ni.
ما دي لشيء يا رمادو بيسا بما كان كيسا بينا يا جمشي يلا بشي ما دا يا رمادو نفسهم بيك وينا سيدي يا ميامشي نا وينا يو وينا يو دوكا بيسا بشي بي سوام شي تبالي يا باري تنا مغا نيسا ميامشي وينا يو مغا نيسا ميامشي ဒီကြတာမိစ္ဆာမောင်ကြီးဒီကြတာမောင်ကြီးရောတဲ့မောင်ကြီးရင်ခါကြတယ်အော်ဒီဒီဒုက္ခဆုံးမတော့မှာလားလို့ကြည့်လိုက်ဟုတ်လားဒီဒုက္ခဆုံးမတော့မှာလားဆိုတော့ဒီဒုက္ခကြီးကမဆုံးဘူးလားဆုံးပါပါတပည့်ကြီးရောဆုံးတာဒီဘာတော့မျိုးမရှင်ဒုက္ခကဒုက္ခဆုံးတာကနေရောဒုက္ခကဆုံးတာကဒါပြန်ကြီးရင်းဒုက္ခနောက်ပိုင်းက ဆုံးရင်ဆုံးကာလတွေအရမတွေအမြင်မှန်ရလို့ဆုံးကာလရှိတော့မြင်မှန်ပဲရင်ရှိပါရလို့ဆုံးတယ်။တပည့်ကြောက်လား။ကာမဂိဓာတ်ဆုံးကြတဲ့တရားဒီဒုက္ခအကြောင်းငါကြိုးလာဆိုတာလည်းခင်ဗျားတို့ကဝေဖန်အောင်။ဒါဆိုကြအကျိုး။ဒုက္ခအကျိုး။ဒါပြန်အကြောင်းသမုဒိယချုပ်လို့သူချုပ်တယ်။ဆင်းရလား။ဒုက္ခဆုံးခြင်းနဲ့ဆုံးကာလ။ဆုံးလို့မရဘူး။ဒါပြန်သမုဒိယနဲ့ဒုက္ခကချုပ်သစ္စာနှစ်ခု။ ဒီနေ့ရတဲ့မေတ္တာသစ္စာကမျက်မှောက်ပြုတဲ့သစ္စာနှစ်ခုဟုတ်လားဒီနှစ်ခုကပေရသစ္စာဒီနှစ်ခုကအပိုင်သစ္စာဒီနှစ်ခုကဘာလဲပေရသစ္စာအဲပရိနိဗ္ဗာန်ပေရာတမျိုးပဟာသဗ္ဗနဲ့ပေရာတမျိုးဒီနှစ်ခုကဘာလဲငါသစ္စာမျက်မှောက်ပြုသစ္စာတပည့်ကြောက်လားအဲဒီသစ္စာလေးကြောက်တကယ်နဲ့ခင်အောင်ခင်ဗျားတို့လုံးလို့ရှင်းရင်ဒီဘုရားပြစ်ဆက်ပြီးပါရှင်းလားကဲဒီနေ့ဒီရင်တော့ကြပါ